ရရတော့အများကြီးပါပဲရရရဆိုတာကိုစိတ်ကိုပေါ့နော်ကိုစိတ်ကိုတည်ငြိမ်အောင်ပြန်မျောနေဖို့ရပြီးတော့ကိုနည်းနည်းအရှိမနည်းနည်းပြင်မာခဲ့တဲ့ဟာပြင်မာခဲ့တဲ့လူပုဂ္ဂိုလ်ဒီကိုတိုင်ပိုင်းပြိတ္တာအဲ့လိုမျိုးရှိခဲ့ရင်လည်းကိုပြန်ပြီးတော့ဟိုအပြည့်ရှိနေခြေပါလို့ကိုဒါမိသားစုခန့်ညီမာနဲ့တောင်းပန်ညီမာနဲ့လို့ဟုတ်ကဲ့ကိုကိုမိသားစုနဲ့ကိုပြန်နေတဲ့ချိန်ပါကြတော့အား
ွယ်လိုတော့တာပေါ့နော်အခုဆိုးခဲ့တာတွေရှိခဲ့တယ်တို့ကြောင့်ဒီအခုချိန်မှာတော့ဒီအမေဖေစိတ်ချမ်းသာအောင်ရဲ့ပြီးတော့ကိုတမောင်မစိတ်ချမ်းသာအောင်ရဲ့ပြီးတော့ကိုနှိပ်စက်ခဲ့တဲ့ပုဂ္ဂိုလ်ဒုက္ခပေးခဲ့တဲ့ပရိသတ်ရှင်လည်းရှိပဲပြီးတော့ဒီတိုင်းဝဲပေါ့နော်ကိုတိုင်းဝဲရှင်ရှိမယ်အားလုံးလည်းဟိုအခုစိတ်ချမ်းသာအောင်ပြန်ထားပါမယ်လို့တခုများဟိုဟိုစိတ်တမပေါ့နော်တခုခုများအခုအနေနဲ့ဆိုးခဲ့တာများရှိရင်လည်းဟိုဘလို့မသွားမထားပါနဲ့လို့ကြိုပြီးတော့ပြောပြကြပါလေဟုတ်ကဲ့တင်ငန်းသားကောင်းတွေအများကြီးပါပါတယ်အခုနောက်နောက်ရတာတဲ့ကိုဘယ်လိုလဲဂျီလုံးမျိုးနောက်တစ်ခါမဖြစ်အောင်မဖြစ်သင့်မဖြစ်တိုက်တာတွေဖြစ်ခဲ့တယ်ပေါ့နော်ဖြစ်သင့်ဖြစ်တိုက်တာကြားမှာလည်းရှိတော့ရှိပါတယ်ရှိကွင်းတို့ပို့ပြီးတော့မဖြစ်သေးမဖြစ်တိုက်တဲ့ဥစားနည်းနည်းလေးများသွားတော့ဗောနော်အဲ့ဒါဟိုတော့မဖြစ်အောင်လို့ကိုတင်ကန်းစားယူတယ်ပြီးတော့ရှောင်းတယ်ပြီးတော့တက်နိုင်တော့ဟိုကိုလိုဖို့ပြမယ်တီရောကိုမိသားစုရောစိတ်ဆင်းရဲအောင်စိတ်ညစ်အောင်တော့ကိုမထားတော့ဘူးလို့ကိုသုံးပြထားပါတယ်ဒီအကိုအခုတောက်လျှောက်ဗောတောက်လျှောက်ဖြစ်ခဲ့တယ်နေခဲ့တယ်ဆိုတော့နှစ်ဝန်းကျင်ကာလဗောအဲ့ဒီအတိုင်းတော့မှာအကိုလောက်ခဲ့သလိုမျိုးဒီနောက်လူငယ်တွေရောအကိုအတိုင်းဝန်းဒီနုပညာနယ်ပဲလူငယ်တွေရောညီရောညီမတွေရောဟိုတက်နိုင်ဆုံးပေါ့နော်ပြိသက်ကအစအခုဘလို့ဖြစ်လို့ဘလို့ဟိုသင်ကန်းစာရှိတယ်ဘလို့သင်ကန်းစာယူသင့်တယ်ဆိုတဲ့ဥစ္စာကိုလည်းအခုဒီပြည်သူဒီ public ဟောပေါ့နော်အကျိုးပြုကဏ္ဍမှာအခုဖြစ်ခဲ့တဲ့အကြောင်းအနေနဲ့ကိုပြန်ပြီးတော့ဒီပြိသက်နဲ့ဒီလူငယ်တွေအတွက်ကိုပြန်ပြီးတော့ပြည့်စက်သွားပြီးတော့ဟိုကောင်းအောင်လုပ်ပေးနိုင်တဲ့ဟိုဖြည့်ဆည်းပေးနိုင်တဲ့အခြေအနေတစ်ခုကိုရအောင်တော့ကိုပြန်ပြီးတော့ဟိုပြန်ပါပါကုညီပါပါအဲအနုပညာလောက်ကတော့ကိုပြန်လုပ်ပါပါပြန်လုပ်ဖို့အတွက်လည်းကိုနည်းနည်းကိုပြန်ပြီးတော့調査တွေပါ調査တွေဆိုတာကိုယ်တိုင်ကိုစိတ်ပေါ့နော်ကိုစိတ်ကိုတည်ငြိမ်အောင်ပြန်လုပ်ဖို့အတွက်တော်တော်လေးတော့ကိုတည်ငြိမ်လာပါပြီတည်ငြိမ်ပြီးတော့ကိုပြန်ကောင်းလာတဲ့အချိန်မှာကိုလုပ်ဖို့အတွက်ကိုယုံကြည်မှုပေါ့ဒီကိုအတိုင်းဝန်းယုံကြည်မှုကိုပြည်သက်ယုံကြည်မှုဒီထုတ်လုပ်သူအစဒါရိုက်တာအစပေါ့နော်အကုန်လုံးရဲ့ယုံကြည်မှုကိုပြန်ရဖို့အတွက်ကိုဘက်ကအများကြီးပြုပြင်ရတာဦးပြုပြင်ပြီးတော့မှကိုစိတ်ကိုပြီးတော့တည်ငြိမ်အောင်ပြန်လုပ်ပြီးတော့ကိုဆက်လုပ်သွားမှာပါတော့အခုဒီလိုပြန်လုပ်ဖို့လည်းတော့ပြန်လုပ်ဖို့ကိုဆုံးဖြတ်ထားပါတယ်ဒီမှာဇေရောကဘုံဘုံပြောတဲ့ခါကျတော့ကိုဖြစ်ရှင်တဲ့ကိုမင်းဒီဥစ္စာပေါ့နော်ဒီလိုမျိုးမဖြစ်ခင်တော့မင်းနေခြင်းတဲ့ပုံစံမင်း life တစ်ခုမှာမင်း life မှာနေလာခဲ့တဲ့ဒီအရွယ်မှာနေလာခဲ့တဲ့ဘောလိုက်ပေါ့နော်ဒီဆရာတော်ဘုရားတွေရောအကုန်လုံးပေါ့ဒီနေလာခဲ့တဲ့ life တစ်ခုမှာဘယ်အချိန်ဘယ်ကာလမှာဘယ်အသိပဲပိုင်းခြားမှာဟိုကိုနေခြင်းဆုံးဘဝတစ်ခုဖြစ်ခဲ့လေအဲ့ဒီဘဝကိုသူ့အောင်စဉ်းစားပြီးတော့ပြန်ပြီးတော့စဉ်းစားစိတ်ကူးရင်လေစိတ်ကူးရင်ပြီးတော့အဲ့ဒါကိုမှတ်ပြီးတော့အဲ့ဒီကာလလေးကိုမှတ်ပြီးတော့အတိုင်းတန်းလေးတစ်ခုမှတ်ပြီးတော့ပြီးစိတ်ဒီဘုရားသာတရဏဂုံရွတ်တော့ပါအဲ့ဒီလိုမျိုးဆရာတော်ကြီးရဲ့ဆုံးမတယ်ဒီပြီးတော့တရားနာတယ်ဆရာတော်ကြီးတရားနာတယ်ပြီးတော့ဒီတင်ငန်းစီရဲ့အချိန်မှလည်းဇာရွေရဟိုအကိုတင်ငန်းစီရဲ့ဆိုတော့ဟိုကမင်းဒီဥစ္စာကိုဒီလိုမျိုးသုံးခြင်းစိတ်ဇာနာဒီ drugs နဲ့ပတ်သက်ပြီးတော့လေဒီမူစုဘသုံးတဲ့ဥစ္စာကိုဒါပြက်ချင်တယ်စိတ်ရှိလားဟိုမင်းကရှောင်ပြီးတော့ကဒီဥစ္စာကရုံးလာတုံးနေခဏကရုံးမတုံးနဲ့ကရုံးတုံးနေချင်းပြင်းပန်းတာပဲရှိရဲ့ဆိုတော့အဲ့လိုမျိုးကိုတိတကယ်တိပြီးတော့တကယ်ဟိုကဖြစ်တဲ့ဥစ္စာမျိုးဖြစ်အောင်ဟိုစူးစမ်းပြီးတော့တည်အောင်လုပ်တယ်ဒီဝတ်တဲ့အချိန်ဘုံကြီးဝတ်တဲ့အချိန်သင်္ကန်းစီရဲ့အချိန်မှာအဲ့လိုဟိုညွှန်ကြားညွှန်ကြားတော့အကိုလည်းလိုက်လုပ်တယ်စိတ်လည်းကိုအများနဲ့ပြန်စဉ်းစားတယ်စဉ်းစားဒီကာလထဲမှာတော့တော်တော်လေးကိုတည်သွားတယ်တော်တော်လေးဒီတော့ဆရာတော်ကြီးလို့လည်းကျေးဇူးတင်တယ်ဒီဆရာတော်ဘုရားတခြားဆရာတော်ဘုရားတွေလည်းအကုန်လုံးဟိုဖူခဲ့တယ်ကိုဟိုစွန့်နေဆုံးမဆရာတော်ကြီးလည်းရှိပါတယ်ဆရာတော်ကြီးအကုန်လုံးလည်းကျေးဇူးတင်ပါတယ်လို့ဆက်ပြီး